သွေးအရန်တိုးတာနဲ့သွေးအရန်ကြတာဘာပို့ပြီးတော့အန်ဒီရများလဲဘာတွေဖြစ်တယ်လဲဆိုတာကို3မိနစ်လောက်အချိန်ပေးပြီးတော့ကိုယ်နဲ့ကွန်ပျူတာစုကျန်းမာရေးအတွက်တည်ထားအောင်လို့အတူတူလေ့လာကြည့်ကြအောင်နော်သွေးပေါင်ချိန်တဲ့အချိန်မှာကဏ္ဍ2မျိုးထွက်လာတဲ့ကြတာတော့အားလုံးပဲသိကြပြီးသားပေါ့နော်အပေါ်သွေးအောက်သွေးလို့လူသိများကြပါတယ်အဲ့ဒါဘာတွေလဲဆိုတော့အပေါ်သွေးဆိုတာနှလုံးကနေပြီးတော့သွေးကိုညှစ်ထုတ်ပေးလိုက်တဲ့အချိန်မှာသွေးကြောနံရံတွေပေါ်ကိုတက်ရောက်မှုဖြစ်ပေါ်တဲ့အမြင့်ဆုံးသွေးဖိအားကိုအပေါ်သွေးလို့ခေါ်တာပါအဲ့လိုပဲအောက်သွေးဆိုတာလည်းနှလုံးကနေအဲ့လိုညှစ်ထုတ်ပြီးတော့နောက်တစ်ချက်ထပ်မညစ်ခင်ခဏနားတဲ့အချိန်မှာသွေးကြောနံရံတွေပေါ်မှာကြန့်ရှိနေခဲ့တဲ့အနှိမ့်ဆုံးသွေးဖိအားကိုခေါ်တာဖြစ်ပါတယ်ဆိုတော့ဗျမ်းမြအနေနဲ့ဆိုလို့ရှိရင်လူတယောက်ရဲ့ပုံမှန်သွေးပေါင်ချိန်က120-80ပေါ့နော်အပေါ်သွေး120အောက်သွေး80ဖြစ်ပါတယ်အဲ့ဒီမဆိုးစလောက်လေးနဲတဲ့များတဲ့ပုံမှန်သွေးပေါင်ချိန်ပိုင်ရှင်တွေလည်းရှိပါတယ်ပြဿနာမရှိပါဘူးတချို့က130 80 130 90တချို့က110 80 110 80အဲ့လိုမျိုးလေးပေါ့နော်တယောက်နဲ့တယောက်နဲ့ကပုံမှန်သွေးပေါင်ချိန်ကတော့မတူတတ်ကြပါပဲအဲ့ဒီ120 80ရဲ့ပတ်ဝန်းကျင်မှာပဲပုံမှန်ရှိနေတာဘာပြဿနာမှမရှိပါဘူးဒါပေမဲ့ပြဿနာရှိတာကတော့အချက်2ခုရှိတယ်နံပါတ်1ကတော့သွေးတိုးတာပေါ့နော်သွေးပေါင်ချိန်လိုက်လို့ရှိရင်အပေါ်သွေးက140အောက်သွေးကတော့90လောက်90ကျော်ပေါ့နော်140 100 140 90အဲဒီလိုမျိုးရှိနေတယ်ဆိုလို့ရှိရင်နည်းနည်းလေးပြဿနာရှိနေပြီသွေးတိုးရှိနေပြီလို့ယူဆလို့ရနေပြီပေါ့နော်အဲ့ထက်များရင်တော့ပိုဆိုးတာပေါ့ဒါပေမဲ့အခုမှစချိန်ဘူးတာလမ်းလျှောက်တာလှုပ်ရှားတာကိုမနာသေးပဲနဲ့ချက်ချင်းချိန်လိုက်တာမျိုးတွေနောက်ပြီးတော့တစ်ခါတလေကျသွေးသက်စာရင်စားထားပြီးတဲ့အချိန်မှာပဲအဲ့လိုမျိုးတိုင်းလိုက်မိတာမျိုးတွေဆိုလို့ရှိရင်တော့အဲ့လောက်သွေးတက်တာဖြစ်နေရင်တော့သွေးတိုးရှိရလို့ချက်ချင်းသတ်မှတ်လို့မရသေးပါဘူးသွေးတက်တယ်လို့ပဲခေါ်မှာပေါ့နော်သွေးတက်တယ်လို့ပဲခေါ်လို့ရနိုင်ပါတယ်နော်သွေးပေါင်ချိန်လိုက်တိုင်း140 90 140 100အဲ့ဒီအထက်မှာကြီးပဲပုံမှန်ရှိနေပြီဆိုလို့ရှိရင်တော့သွေးတိုးယောဂရှိနေပြီလို့အကြမ်းမြင်ယူထားလို့ရနေပါပြီဆရာဝန်နဲ့တေချာပြသကူတာဖို့လိုအပ်နေပါပြီနော်သွေးတိုးယောဂရှိနေပြီဆိုလို့ရှိရင်ဘယ်လိုလက္ခဏာတွေပြတယ်လဲဆိုတော့ခေါင်းတွေနောက်မယ်ဇက်ကြောတွေထိုးမယ်နေလို့ထိုင်လို့မကောင်းအဲ့လိုမျိုးလေးတွေဖြစ်တတ်တယ်ပေါ့နော်အဲ့လိုလက္ခဏာတွေလည်းဖြစ်တယ်သွေးပေါင်ချိန်ကလည်းတိုင်းလိုက်တိုင်းပုံမှန်140 90 140 100ရဲ့အထက်မှာကြီးပဲဖြစ်နေတယ်ဆိုလို့ရှိရင်တော့ဒါသွေးတိုးရှိနေပြီလို့ယူဆလို့ရနေပါပြီစေကံပြဖို့တေချာကူတာဖို့လိုနေပါပြီနော်โอเคဒါဆိုလို့ရှိရင်နံပါတ်2ပေါ့နော်ဘယ်လောက်ဆိုလို့ရှိရင်သွေးပေါင်ကကျရလဲအကြမ်းမြင့်အနေနဲ့ဆိုလို့ရှိရင်တော့90 60ပေါ့နော်သွေးပေါင်ချိန်လိုက်တိုင်း90 60နဲ့အဲ့ဒီအောက်ကိုရောက်နေပြီဆိုလို့ရှိရင်တော့အဲ့ဒါသွေးပေါင်ကျနေတယ်လို့ပြောလို့ရတယ်ပေါ့နော်သွေးပေါင်ကျနေပြီဆိုလို့ရှိရင်လူကနေရင်ထိုင်နေကိုပင်မနှွမ်းနေတတ်တယ်မလုတ်ချင်မကန်ညင်တဲ့မောပန်းနှွမ်းနေပြီးတော့နှုံးချီနေတတ်ပါတယ်အဲ့လိုလက္ခဏာတွေလည်းရှိနေတယ်သွေးပေါင်ကလည်း90 60ဒါမှမဟုတ်အဲ့ဒီအောက်ကိုရောက်နေပြီဆိုလို့ရှိရင်တော့ဒါအရေးပေါ်ချင်နေပါအရင်အရေးကြီးပါတယ်ဆရာဝန်နဲ့ပြပါစေုံစေကပြပါပြီးတော့နောက်တစ်မျိုးကဘယ်လိုရှိအောင်လဲဆိုလို့ရှိရင်ပုံမှန်သွေးပေါင်ချိန်130 90ဖြစ်နေတဲ့သူတွေက90 60မဟုတ်ဘူးတစ်ခါလေကြာလို့ရှိရင်180နဲ့လည်းအရင်နေမူပြီးတော့သွေးပေါင်ကျနေတာမျိုးတွေရှိတတ်တယ်နော်အဲ့လိုမျိုးတွေသွေးတိုးဆိုလို့ရှိရင်လည်း130 90သွေးပေါင်ချိန်နဲ့ပုံမှန်နေတဲ့သူကလည်း130 90လောက်130 100လောက်တက်နေပြီဆိုလို့ရှိရင်ဒါသွေးပေါင်တော်တော်တက်နေပြီလို့ပြောလို့ရတယ်နော်အဲ့လိုမျိုးလေးတွေကလည်းရှိသေးရဆိုတော့ဘာပဲဖြစ်ဖြစ်သွေးတိုးတာနဲ့သွေးကြတာဘယ်ဟာပိုဆိုးလဲဆိုရင်တမျိုးစီဆိုကြပါတယ်ဘာမှမကောင်းဘူးသွေးတိုးတာလည်းလေဖြတ်တတ်တယ်ဆိုင်လက်ကီလာလို့တော့ခေါ်ရနော်သူအတန်တိတ်တူတမလို့တော့တင်စားကြတာရုပ်တရက်အကောင်ကြီးကနေပြီးတော့တည်တတ်တယ်လေဖြတ်သွားတတ်တယ်သွေးကြတာလည်းအဲ့လိုပဲအတူတူပဲလေဖြတ်တတ်တယ်သူကလည်းရုပ်တရက်တည်တတ်တယ်နော်သွေးပေါင်ကြရင်အုံနောက်စီကိုနှလုံးကနေပြီးတော့အောက်ဆီဂျင်တွေရအောင်မပို့ပေးနိုင်တော့ဘူးအဲ့တော့ဘယ်လိုဖြစ်လဲဆိုတော့အုံနောက်ထဲမှာရှိတဲ့ cell တွေကအောက်ဆီဂျင်မရတော့တည်ပြီးတော့ကိုယ်တချမ်းတရားတွေကိုယ်တစ်ပိုင်းတရားမျိုးတွေဖြစ်တတ်တယ်နော်ရုပ်တရက်လည်းအသက်ဆုံးရှုံးနိုင်ပါတယ်နော်ဒါကြောင့်လူတစ်ယောက်ရဲ့ဗျမ်းမြပုံမှန်သွေးပေါင်ချိန်က120 80တချို့ကတော့130 90လောက်ထိပုံမှန်ဖြစ်နေတတ်တာရှိသလိုတချို့ကလည်း180လောက်ထိပုံမှန်ဖြစ်နေရလဲရှိတတ်ပါတယ်ဒါပေမဲ့140 90နဲ့အထက်မကြာခဏရှိနေပြီဆိုလို့ရှိရင်တော့သွေးတိုးရှိတယ်သွေးပေါင်တက်တယ်လို့သတ်မှတ်ပြီးတော့သွေးပေါင်ချိန်က90 80နဲ့90 60နဲ့အောက်ကိုရောက်နေပြီဆိုလို့ရှိရင်တော့သွေးပေါင်ကျနေပြီလို့သတ်မှတ်မှာဖြစ်ပါတယ်ဘာပဲဖြစ်ဖြစ်သွေးပေါင်တက်သွေးပေါင်ကျဘာမှမကောင်းပါဘူးနှစ်မျိုးလုံးဟာရုပ်တရက်မထင်မှတ်ထားတဲ့အသက်အန္တရာယ်ရှိနိုင်တာမို့လို့သွေးပေါင်ပုံမှန်တက်နေတာပဲဖြစ်ဖြစ်သွေးပေါင်ပုံမှန်မဲ့အဲ့လိုမျိုးကျနေတတ်တာပဲဖြစ်ဖြစ်ဒီဆက်ရဆေးုံစေကမ်းမှာဒါစနစ်တကျပြသကူတာပြီးတော့ကျမယူတေချာကျူးဆက်ကြပါလို့မှားရင်းနဲ့ပဲနှုတ်ဆက်ပါရနော်နောက်ထပ်လည်းအခုလိုကျမကြီးဘူးလူစားလေးတွေကိုဆက်လက်မျှဝေပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ဒီ channel လေးကို like and subscribe လေးလည်းလုပ်ခဲ့ကြအောင်နော်အားလုံးပဲကျမချင်းဒုက္ခနဲ့ပြည့်စုံနိုင်ကြပါစေခင်ဗျာ